ကကြီးကြီးကျူးချနေကိုနားဆင်အောင်ပေးနေကြတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာကြီးတော်ရေးသားထားခဲ့တယ်။ဝါရင်ရောင်ထိုင်းဆိုတဲ့ဟာတာဇလန်ကောင်းလေးတပုတ်ကိုအပိုင်းလေးစသိမ်းပိုင်းအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါဦးခင်ဗျာခြေတန်းညာကြီးမင်းကြီးအိမ်ထဲကတဆက်ဆက်ခြေတန်းကြောင့်ဝါကြီးအိယာကလှန်လို့သွားတယ်။နောက်သေးချာသူနားဆင်ကြည့်တယ်ဟုတ်တယ်တဆက်ဆက်ပြေးနေတဲ့ခြေတံကြားနေရတော့နိုင်ကြည့်လိုက်တော့ည12နာရီ12မိနစ်ဒီချိန်ကြီးဘယ်သူကဘာထားလောက်တာလဲအဖွားကြီးလားမဖြစ်နိုင်ဘလူးဘလကတနေကုန်ပြန်ရခက်အိမ်လေအတင်းတုပ်ပြီးညဆိုလူသေးကောင်းကြီးထပ်တည်နေသလိုအိမ်မောကြပြီးအိမ်နေတတာတရေဘလများလားဒါလည်းဖြစ်နိုင်ဒီတရေဘလလည်းညဘက်နိုးတယ်လို့ရာဇဝင်ကိုမရှိရဲ့နာမစင်ကောင်20လောက်မုံကိစ္စဆင်းနှင်းနေအောင်နိုးမဲ့လူမဟုတ်သူမိမအာနုဘလကသူနာမဝါကြီးမတင်ငါစိတ်နဲ့အိယာကအตาရထားလိုက်တယ်ပြီးတော့ခြေကိုဖော့နေပြီးပြင်ဘက်ကိုချောင်းကြည့်လိုက်တော့လာလာတခိုးရောက်ဖာကြောက်ကိုပါလားအိကန်နေကဗီဒီယိုတွေကိုတခုချင်းစီဖွင့်ပြီးဘာလို့ရှာနေလဲမသိတခိုးကတခြားတခိုးလည်းမဟုတ်အိမ်ရင်းတခိုးဟေးကောင်မင်းဘာလုပ်နေရလဲသူတန်ကြတော့တခိုးတုံတက်သွားတယ်။နောက်သူ့ကိုပြန်လှည့်ကြည့်ကဟိဟိဘာမှမဟုတ်ပါဘူး။ပစ္စည်းတွေစုံမစုံစစ်ကြည့်နေတာပါ။ပစ္စည်းစုံမစုံစရအောင်ဘာလို့ရှိလဲမင်းသိလို့လား။မင်းသိတော့ကောမင်းပစ္စည်းတွေမို့လား။ဆိုတော့တခိုးကသူ့ပါဇက်ထဲသူ့လက်ကလေးထည့်ပြီးဟိဥကလည်းဒါကဒါပစ္စည်းလို့သဘောထားပြီးစစ်ပင်းနေဟာကိုဥကလည်းဒေါသကြီးပဲ။မင်းပစ္စည်းလို့သဘောထားကြမလို့ဘူး။ငါပစ္စည်းငါဘာသာငါဘာဖြစ်ဖြစ်မင်းထိကြမလို့ဘူး။ဆိုတော့ခုကခေါင်းလေးညှိပြီးဟုတ်ကဲ့ဟုတ်ကဲ့ဒါဆိုလဲပြီးရောကျွန်တော်အိတ်တော့မယ်နော်ဆိုပြီးသူမိမသေးပလခန်းတဲ့ကိုသူ့ဝင်သွားတယ်နောက်တနေ့ကျတော့အလုပ်သွားဖို့ဝါကြီးနိုင်ကြည့်လိုက်တော့နိုင်မရှိတော့ဘူးတိုင်ကနိုင်ရောသူ့နိုင်ရောပြောင်းနေပြီအိမ်ကနေနှံ့နေအောင်လိုက်ရှာတယ်ဘမမရှာလို့မတွေ့ဘူးအိမ်ထဲမှာနေမပြောက်စဘူးအပြောက်ထူးနေတော့ဝါကြီးစဉ်းစားမရဖြစ်နေတယ်နောက်မှဝါကြီးသတိရသွားပြီးဟုတ်ပြီခိုးကောင်ခိုးတာပဲဖြစ်မယ်စင်သားမီကခင်မယောက်ျားတခိုးကြော်ကိုခေါ်ပြီးဟဲ့ဟိုကောင်အင်းအကောင်လာစမ်းသူခေါ်စမ်းကြောင့်ဟိုကောင်အိတ်ချင်မူတူနဲ့ထလာတယ်သူလက်မောင်းကိုဝါကြီးခေမှာသရေဘလက်ကကြစ်ကြစ်ပေါအောင်ဖတ်ပြီးနှစ်ယောက်ထဲကြစ်ကြစ်ညက်နဲ့တခိုးလမ်းလျှောက်တင်တယ်လို့မျိုးကပ်ပါလာတယ်ဘာလဲကိုရုပ်ကဘာမှမသိသလိုဦးကြောင်ကြောင်နဲ့မင်းငားနိုင်နဲ့တကန်းနိုင်ဘမဝတ်ထားလိုက်ပြောစမ်းဝါကြီးမေကိုတခိုးကမျိုးလုံးကလေးကလေးကလေးလှုပ်ပြီးကျွန်တော်မယူရပါဘူးဖះပြပြကျန်းစစူးပါကိုတခိုးစကားလဲကြားရဝါကြီးတင်းသွားတယ်တေးရပလာကြီးတော့မျက်စိမျက်နှာပြက်လေမိမိဝင်ဘူးသူမှလဲကွာဟေးဘမထားဆိုတာပြောပါဝါကြီးခက်ဆက်ဆက်ပြောတယ်ဒါငတိကမျက်နှာသေးကလေးနဲ့ကျွန်တော်တကယ်မယူရပါကိုရမိုးချုပ်ပြေးဆိုပြီးတော့ပြန်ပြောတယ်ဒါဝါကြီးကမင်းမယူဘူးဆိုတာဟုတ်တယ်နော်တကယ်ပါကိုရဟေးဒါဆိုရင်မင်းခန့်တဲ့ငါဝင်ရှာမယ်ဆိုပြီးသူတို့ခန်းနေစုတ်ဝင်သွားတော့ဟင်ဟာဆိုရဲအာမေတန်တူဟိုလင်မြားကတားဖို့လုပ်သေးတယ်ဒါပေမဲ့တားလည်းမတားရစားဘူးဝါကြီးစိတ်ကိုသူတို့သိတာကိုဝါကြီးခန်းနေလှက်ပတ်ရှာတယ်နိုင်ကိုဗမာမရှာမတွေ့ဘူးတော့မှသူတို့အရာကိုလှန်ကြည့်လိုက်မှဒီမှာတွေ့ပြီနိုင်လုံးလုံးကိုအရာဟုတ်တယ်ထဲဝက်ထားတာနိုင်တွေလည်းပြန်တွေ့ရောဝါကြီးဒေါသထွက်သွားပြီဒီမှာနိုင်တွေဒီနိုင်တွေမင်းမခိုးထားဘူးဘယ်သူကခိုးထားမှာလဲကွာဟေးဆိုတော့တခုကမျိုးလုံးလေးကလေးကလေးလှုပ်ပြီးပြုံးပြီးပြီးနဲ့ကိုကျွန်တော်တို့ကိုလာချောင်းရင်ကြံရတာလည်းမမသိတာဟိဟိဆိုပြီးတော့ပြောသေးတယ်ဒါကဝါကြီးခဲမသေးဘလကပါဟုတ်ပါဒီနိုင်လေးကမရိုးသားဘူးကိုကြီးကလေးလေးကရိုးသားပါတယ်တဲ့တော့ခေါယုံကလွယ်ပြီးဝါကြီးဘာမှမတတ်နိုင်တော့ဘူးလှုပ်လိုက်ရင်လဲခြေလွန်လက်လွန်တွေဖြစ်ကုန်တော့မှဒီလိုနဲ့ပဲအဲ့ဒီကစပြီးဝါကြီးရဲ့မျက်ကွင်းတွေချောင်းချောင်းကျလာတယ်လူလဲပိန်ပြီးကြောင်စီစီဖြစ်နေပြီမေးကြည့်တော့ကျွန်တော်ဗျာညာတိုင်းတခိုးထရဖမ်းနေရတာတခိုးကလည်းဗျာတခိုးပီသားပါပဲနေဘက်ဆိုရင်တနေကုန်ပပြင်းနေပြဲအိပ်ပြီးညာဘက်ဆိုရင်အိမ်ထဲမှာရင်တညာလုံးလှက်ပတ်ခိုးနေတာတခိုးဖမ်းလာတဲ့ရင်မြက်ကွင်းကိုချောင်းရောပဲဒါနဲ့တငယ်ချင်းတွေကအဲ့ဒါဆိုလဲထမ်းဖမ်းတော့လေကွာမနေ့ကမှပစ္စည်းပြန်စစ်ပြီးပြောက်တဲ့ပစ္စည်းပြန်တောင်းဖို့ကွာအေးဟုတ်တာပဲအဲ့ဒီကြောင့်ငါမေ့နေတာအဲ့စနစ်ကျင်သုံးတာပဲကောင်းပါလေကျင်သုံးရုံမကဘူးလက်ကင်ထားရမယ်
နောက်ပြီးကိုယ့်အိမ်မှာကိုယ်ပိုင်တခုရှိတော့ပြမတခုရင်လေအေးတာပေါ့ဟုတ်ဘူးလားအင်းသူတို့ပြောတော့လေဟုတ်တယ်လို့ကိုယ်ပိုင်တခုရှိတော့ပြမတခုရင်ကင်းတာပေါ့တဲ့ဒီတိုင်းဆိုရင်အိမ်တိန်တခုတယောက်လုံးကိုယ်ပိုင်မွေးထားရမလို့ဘာဖြစ်ဖြစ်ဝါဒီအဲ့ဒီကြံကိုလက်ခံသွားတယ်အဲ့လိုနဲ့ဝါဒီအဲ့ဒီညမှာနှင်းနှင်းချက်ချက်ကောင်းကောင်းအိပ်လိုက်တယ်ဒါပေမဲ့ညတစ်ပတ်လောက်လဲကြရောကိုဝါကြီးကိုဝါကြီးအဲ့ဒီဆက်သူမျိုးသူဖြတ်ခနဲ့နိုးလာလဲကြည်လိုက်တော့တခုကြော့ကိုကိုချောင်းချောင်းနဲ့တခိုးကိုဂရင်ချင်းမှာဒူးကြီးတုံနဲ့တွေ့တော့အံ့အားတင်သွားတယ်။ဘာပါလဲကွာဟင်။သူရဲ့ခရောင်ကရန်အမေနိုးပြီလား။နိုးရင်လည်းထားလိုက်ပြထားစမ်းပါ။နိုးကြီးကြလှုပ်စမ်းပါဗျ။ဟမ်ဘာလို့ထားမှာလဲ။သူ့ကိုလိုက်ဖမ်းဖို့လေလှုပ်စမ်းပါထားစမ်းပါ။ဟမ်မင်းကိုလိုက်ဖမ်းရမယ်။တခိုးရဲ့စကားကြောင့်ဝါကြီးမျိုးလုံးပြုတ်တက်သွားတယ်။ဒါတော့တခိုးကအီးလေဗျာ။ဖမ်းမဲ့လူမျိုးရှိတော့ကြုတ်ခိုးရတာဘယ်ဖြစ်ရှိမှာလဲဗျ။တရားရောက်ဖမ်းတဲ့လူရှိမှကြုတ်ခိုးရတာဖြစ်ရှိမှာပေါ့။တကယ်လေဗျာမသိတတ်လိုက်တာ။အော်ဖမ်းတဲ့လူရှိမှခိုးတဲ့လူကဖိရှိတာ။အေးလေဗျာဒါမှတခိုးနဲ့အင်းရှင်ညံကစားလို့ကောင်းတာပေါ့။အခုတော့ကြုတ်တယောက်တည်းခိုးနေရတာဆိုတော့ကိုယ့်ငါပစ္စည်းကိုပြန်ချသလိုကြီးဖြစ်နေတယ်။လိုစမ်းပါဗျာထားစမ်းပါ။နည်းနည်းပပလိုက်တည်တယ်ဗျာ။သူစကားကြတော့ဝါကြီးကြောင်သွားသေးတယ်။တခိုးခိုးတာကိုလိုက်ဖမ်းဖမ်းလို့အလိုက်မသိဘူးပြောခံနေရပြီ။ဒါနဲ့ဦးဇုံကြောင်နဲ့ထားပြီး"အော်အေးငါအင်းရှင်ဆိုတော့အလိုက်သိပြီရမှာပေါ့"ကဲတော့ခိုးကြည့်ကွာငါလိုက်ဖမ်းမိမယ်ဆိုပြီးတခိုးကိုခိုးခွင့်ပေးလိုက်တယ်ဒါကြောင့်တခိုးကသူ့ကိုလက်ညှိုးထိုးပြီးခမတကယ်ပြောတာနော်တကယ်ပြောတာပါကွာမညာရဘူးနော်မညာပါဘူးကွာကဲဒါဆိုခိုးပြီးဆိုပြီးတော့အပြင်ုံထွက်သွားတယ်ဝါကြီးခမလည်းတခိုးပြင်းမှဆိုလို့တခိုးထဖမ်းပေးရတာအမောမင်းကွာတခိုးပြင်းမှဆိုလို့ထဖမ်းပေးနေရတယ်လို့မင်းဟာမဟုတ်သေးပါဘူးမြို့မြထုံရဲ့ပြစ်တင်စကားဝါကြီးကခေါင်းကုပ်ပြီးငါလည်းအိတ်ချင်မူရုနဲ့ဆိုတော့ကြောင်သွားတာပေါ့ကွာ။အော်။သူလည်းပြင်းမှရှာပဲဆိုပြီးတော့ဂရုဏာတသားတာလည်းပါတာပေါ့လေ။ဟေး။မင်းအဲ့ဒီတိုင်ဆက်လို့တခိုးကပို့ပြီးတော့ရောက်တက်လာလိမ့်မယ်။ဝါကြီးခြောင်ချနေတော့သူ့နှထင်ကိုသူပြန်ထောက်တယ်။အဲ့တော့ဆိုရင်ငါဘာလုပ်သင့်တယ်လဲ။ဝါကြီးရဲ့မိဒါကိုမြမြထုံကခေါင်းကိုဆက်ဆက်ညစ်ပြီးပွဲစားဝါကြီးဝါကြီးပွဲစားလူတိုင်းကိုဖြန်ချခဲ့တဲ့ကောင်ကဒီတခိုးနဲ့မှခံနေရတယ်ပေါ့ဟုတ်လား။မြမြထုံရဲ့စကားကြောင့်ဝါကြီးရှုတို့ရှန်တန်ဖြစ်သွားတဲ့နောက်မှာတပြင်းချပြီးအေးကွာပြောချင်းသလိုလားပြောကြတော့ငါတော့ဒီကိစ္စကိုဘယ်လိုဖြေရှင်းရမလဲဆိုတာပဲသိချင်တော့တာဒီသခိုးကအတော်ရုပ်မှလည်းသခိုးကဘယ်တော့မှပေါင်းသိမ့်တဲ့ကောင်မျိုးမဟုတ်ဘူးဘယ်လိုလူမျိုးကမှလည်းဘယ်လိုအခြေအနေမျိုးမှမပေါင်းသိမ့်တဲ့လူမျိုးကပြောရရင်သူ့ကိုယ်သူတောင်ပြန်ပေါင်းသိမ့်ဘူးကမင်္ဂလာတရားတော်မှာမိမိကိုယ်ကိုရှောင်သွေလွဲလို့မမီဝဲနဲ့ကင်းအောင်နေလို့တပုတ်ထထိုးရမယ်လူစားမျိုးကဒီလောက်ကြည့်တဲ့စိတ်မြင့်ပါနဲ့ကွာဒေးစားကိုမင်းဒီလိုလို့ဘလို့လဲဝါကြီးကမြွမြထုံနာကပ်ပြီးမိရဲ့ဒါကိုမြွမြထုံကမင်းဘာမှမလုပ်နဲ့တော့ဟမ်မြွမြထုံရဲ့စကားကြောင့်ဝါကြီးကြောင်သွားတယ်နောက်မှမင်းရကလည်းကွာဒီလိုလို့ဘာမှမလုပ်နဲ့အဲ့ဒါနဲ့ပဲရှုပ်နေတာဝါကြီးရဲ့မကြည်မနဲ့ရေရွတ်တန်းဒါကိုမြွမြထုံကငါဆိုလိုတာကမင်းသူ့ကိုထထဖမ်းတဲ့လူကိုမလုပ်နဲ့တော့သူလာနိုးပြီးဖမ်းခိုင်းရင်လည်းထမ်းဖမ်းနဲ့တော့ငါဖမ်းရင်လေသူကုန်ခိုးမှာဘောကွာခိုးလေမင်းပြန်တော့လို့ရနေတာပဲအဲအဲ့ဒါလည်းဟုတ်သားဝါကြီးခေါင်းကုပ်တယ်မြမြထုံကဆက်၍နောက်ပြီးမင်းထမ်းဖမ်းရင်လေသူလည်းခိုးရတာပြင်းပြီးတော့စက်ကိုတော့မဟုတ်ဘူးအေးဟဲ့လည်းဟုတ်သားကွာအဲ့ဒီလိုခိုးချင်းစိတ်ပြောက်သွားရင်ဒီကောင်လေလူကောင်ပြဖြစ်သွားမှာအဲ့ဒီကြတော့မှသူ့ကိုလှုပ်တခုခုလှုပ်ခိုင်းပြီးခေမရဲ့ရောက်ခမရဲ့သူ့ရဲ့ကိုအိမ်ခွဲခတ်လိုက်ရုံပေါ့ဟုတ်ဘူးလားမြမြထုံရဲ့စကားဝါကြီးအားရသွားပြီးဟုတ်တယ်မင်းကြံကောင်းတယ်ဒီကောင်တခုညင်ပြောင်းအရင်လို့ရမယ်။ပြီးရင်အလုပ်တစ်ခုရှာပေးပြီးတော့ရောက်ခမရောခဲမပါထည့်ပေးပြီးအိမ်ခွဲခိုင်းရမယ်။ဒီတော့မှဝါကြီးဘွားအေးချမ်းမှာဝါကြီးထိုးတွင်းနေပြင်ပျော်သွားတယ်။နောက်သူ့ချစ်လက်များကအိမ်သို့အားပါစွာညကချိတ်ချိတ်ထားနေပြီ။လာမယ့်ညမဝင်းကျင်တစ်ခွင်လုံးငခုငပီးကောင်ကြီးစီစမ်းထားသလိုနှက်ပြောင်လို့ဝါကြီးတယောက်နှစ်ချိုက်စွာအိမ်မောကြနေပြီ။သူခမလည်းတနေ့ကုန်ပြင်ပန်းခဲ့သမျှနာကြမှာသာနှစ်ချိုက်စွာအနားယူရတာမဟုတ်ပါလားခါတိုင်းညတခိုးလိုက်ဖမ်းရလို့အေးအေးပြက်ခဲ့တာများပြီဒီညမှာအတိုးစာအနားယူနေရလို့မလို့မသိဟောက်များပင်ဟောက်လို့ထိုးချိန်ပါပင်ကိုယ်ကြီးကိုယ်ကြီးစရောက်ကန်ပြီးလှုံလို့တန်ကြောင်ဝါကြီးစက်ခနဲ့နိုးလာလေဟမ်ဘာလဲဘာလဲဂရင်ချင်းကြည့်လိုက်တော့တခိုးအိမ်တွင်တခိုးချွေးတန်နေရွှဲပြီးတခုခုအရေးကြီးနေတယ်လို့ဟန်မျိုးနဲ့ပြတောက်နေတယ်တခိုးမြင်တော့ဝါကြီးစိတ်ညစ်သွားတယ်ပြီးတော့စိတ်ပြက်လက်ပြက်နဲ့ဘာလဲကွာဘာလဲမင်းဖာသာမင်းအိမ်ထဲမှာကြိုက်သလိုလို့
ငါလည်းမင်းကိုညာတိုင်းစောင့်ဖမ်းနိုင်ဘူးအေးပြတ်တယ်ငါအေးတော်မယ်လမ်းမလို့ရှက်နဲ့ဆိုပြီးတော့ပြန်ရရန်ပြင်ဟာနေပါဦးထပါဦးအခုကိစ္စကသူ့ကိုလိုက်ဖမ်းခိုင်းမှာမဟုတ်ဘူးအရန်ရေးကြီးတဲ့ကိစ္စခမည်းပါမှာဖြစ်မယ်ခင်မရောက်တဲ့စကားကြောင့်ဝါကြီးကြောင်သွားတယ်ဟင်အရေးကြီးကိစ္စဘာအရေးကြီးကိစ္စလဲပြပြလုံးဖြစ်ဘူးဗျခမည်းလိုက်ခင်မရမှာလာပါခက်သက်သက်လေးထပါဆိုပြီးအတင်းဆွဲထုတ်နေတော့ဝါကြီးခမည်းဘူးမသိပါမသိနဲ့ထားလိုက်သွားမိတယ်မတော်ဒီကောင်ပြမပြဿနာတက်ခဲမှဖြစ်ပြဿနာအိမ်မရောက်ပြီးဘလသုံးနေတဲ့တွေ့လို့တည်ရမှုကြီးစေကြီးရမှုထောင်ချစေဖြစ်နေဦးမယ်ကြောကူသွားနေလမ်းကိုဝါကြီးလည်းမသိလမ်းကျူလမ်းကြားအင်ဂျူအင်ကြားကနေသွားနေတာညာကလည်းမမောင်နဲ့မမဲဆိုတော့ဘဲကိုရောက်နေမှကိုမသိနိုင်ဘူးဒီကြတဲ့ဟိုကောင်ခြေလမ်းကလည်းမြန်သေးဟိကောင်ဘဲဝါကြီးစကားမဆုံးလိုက်ငတိကနှကမ်းပေါ်လက်တင်ဆိုလို့ရတယ်တတိနေဆိုတဲ့သဘောရက်ွက်ရဲ့ကြောင်စုံကြောင်ကြားတနေရရောက်တော့ကြောက်ကိုခြေလမ်းရက်သွားတယ်နောက်ကိုဟိုကြီးတကြီးနဲ့လှုပ်ပြီးလမ်းဘေးကခြုံတစ်ခုတည်းဝင်သွားတယ်ပြီးတော့ပြန်ထွက်လာတော့ထုံကြီးတစ်ဆုပ်ကိုဝါကြီးရှိကိုပြစ်ချပြီးရော့အဲ့ရထမ်းသွားဟမ်ကြောက်ကရဲ့စကားကြောင့်ဝါကြီးကြောင်သွားတယ်ဟမ်ငါဓာတ်ထမ်းမယ်ဘယ်ဟုတ်ထမ်းမှာလဲသူ့တန်နဲ့နဲ့ကျဲသွားတယ်ဒါဟုတ်ကြောက်ကသူ့နှခမ်းပေါ်လက်တင်ပြီးရှ်တူတူလို့ပါဗျသူများကြီးကြားသွားအောင်မယ်။မြင်မြထမ်းပါဗျ။အိမ်ကိုထမ်းသွား။အရေးကြီးလို့ပါ။အလကားနေသူများစားသွားအောင်မယ်။မြင်။ဆိုတော့ဝါကြီးလည်းဦးကျော်ကျော်နဲ့အော်အေးပါကွာ။အေးအေးဆိုပြီးအထုပ်ကိုထမ်းလိုက်တဲ့အထုပ်ကအတော်လေးကိုနင်းနေအောင်လေးပါတယ်။ဒါကိုဝါကြီးလည်းအာနာစိမ့်နဲ့အန်ကျိတ်ထမ်းရသဘော။မြန်းကြီးကနေရောအထုပ်တယောက်တစ်ထုပ်နဲ့ပြန်တော့ဂုဏလန်ကမဟုတ်တော့ဂုဏခါရက်ပို့ပြီးကြောင်ကြတဲ့အင်းသာချိုအင်းသာချာကနေပြန်လာတာ။အိမ်ရောက်တော့ဝါကြီးအထုပ်ကိုပြစ်ချပြီးအာခါကိုကွာရောကွာလေးလိုက်တာပြောမနေနဲ့တော့ဆိုပြီးခါကိုနောက်ပြန်ကင်ထားရတယ်သူရင်ရောက်နေတဲ့ကြောကူကအထုပ်တွေကိုဝမ်းသာရပါပဲနေရာပြောင်းနေဒါကိုဝါကြီးကမျက်မှောင်ကျုပ်ပြီးအထုပ်တွေကတော့နင်းနေတာပဲဒါနဲ့အဲ့ဒါတွေကဘာထုပ်တွေလဲဘယ်သိမလဲဗျဟမ်ဟိုကောင်ရဲ့ဖြေစကားကြောင့်ဝါကြီးစက်သေးသေးသွားတယ်ခေါင်းကတော့ခက်တီတီနဲ့ထုပ်ကလေးမှပြီးခန်းထဲဝင်သွားပြီးအဲ့တော့မှဝါကြီးလန်ကြားနဲ့သူ့နှဖူးသူရိုက်ပြီးဒီကောင်ခိုးရတာဖြစ်မယ်ဟမ်ဒါဆိုငါတခိုးစပယ်ရဖြစ်ဝါကြီးကြောက်လန့်ပြီးဘိုင်းကင်းနဲ့ပြစ်ကြသွားတယ်ကျွန်တော်မှာမမလိုမမတယောက်ရှိတယ်ကျွန်တော်မှာမမလိုမမရှိခဲ့တယ်ကျွန်တော်မှာမမလိုမမတယောက်ရှိတယ်ကျွန်တော်မှာမမလိုမမရှိဘူးတယ်မမလိုပဲစပင်မပေါက်ဘူးမမလိုပဲဂရင်ကြီးနာနေမမလူပဲရေဆူလွန်ကြောင်းမမလူပဲခောက်ကဖောက်သေးတယ်မမနဲ့အတူတူအမျိုးတဲ့အနူပါပါသေးတယ်ဟိုကောင်တခိုးရဲ့ပျော်ရှင်စွာသီဆိုနေတဲ့သင်းသံဝါကြီးလှမ်းကြည့်လိုက်တော့တခိုးကမောင်းတဲ့သူခေမသရေပလကြီးကသူ့လင်တော်မောင်ရဲ့ဝဲတွေကိုဖမ်းရီစီးပေးနေတာဝဲကလည်းဗျအဲ့တော့ဆိုးတဲ့ဝဲတစ်ခါမှမတွေ့ဘူးခြေသေးလက်သေးချပါမကြမ်းကြော်ရင်ဘတ်ဆိုရင်တစ်ခုလုံးပြည့်အချာစရာမရှိအောင်ပေါက်နေတာဒါဟုဝါကြီးခေမှာသရေပလကဖန်ရီကိုပပနေနေဆေးပြီးပတ်တီးတွေစီးပေးနေတာတော်တော်လိုက်လဲလိုက်ဖက်တဲ့လင်မရပဲလင်နာယူဆုံးဘူးတခိုးဝဲထူဝဲကလည်းတကောလုံးပြေးဆိုတော့ပတ်တီးတွေကလည်းတကောလုံးပြေးကိုစီးရတာကလားအားလုံးလည်းစီးပြီးရောဒီကောင်ပုံကနူလို့တောင်းစားတဲ့သရုံးစားယောဂကြီးလိုပင်စင်နဲ့အလုတ်ပြုတ်လာသလိုဖြစ်နေတာငတိယုတ်တရက်ထန်လိုက်ပြီးဘဝမှာရနေတဲ့ဝါကြီးကိုလည်းမြင်ရောခက်တယ်မမရဲ့မောင်ကတော့လုပ်ကိုပြပြကြီးဖြစ်အောင်ကြိုးတင်ကြံစီပြီးစူးစားပန်းစားလုပ်ရတာဒါကိုတော့အင်္ဂါလူတွေကမကူညီကြဘူးဘာမှပင်မမလုပ်ရတာလည်းမဟုတ်ပါဘူးမမရဲ့အထုပ်ကလေးဝိုင်းမယုံနေလေးကိုသူတို့ကစောက်ကြီးယောက်ကြီးလှုပ်ချင်သေးတာဒါကြောင့်လဲနောက်လိုက်သူပဲဖြစ်နေရတာပေါ့ဒီလိုကြံနှုံးညံနှုံးမျိုးကတော့လုပ်ငန်းတစ်ခုကိုဦးစီးဦးဆောင်လုပ်နိုင်ဖို့ဆိုတာဒီသက်လမ်းမမြင်ဘူးမမရေငတိရဲ့စကားသံဒါကိုသမီးမသရေပလကပါဟုတ်လားကိုကြီးကလေးလေးကလောက်ကိုကျူးစားနဲ့လုံနေတာကိုသူတို့ကမသနာနဲ့ပြင်ကပြက်ကရဲ့လှုပ်ရှင်နေပေါ့လေဒီလိုလားအောင်မအတိုင်ဖောက်တွေညီနေကြတာတခိုးကသူများရင်တခိုးတာကိုအလုတ်ကျူးစားပန်းစားလှုပ်တာတဲ့အဲ့ဒါနဲ့လေဝါကြီးရဲ့တခေါက်စံကြောင့်နှစ်ယောက်စလုံးစကားမဆက်ပဲငြိမ်ကြသွားတယ်ဝါကြီးတော်တာသူတို့သိရလေ။ဟုံးကနေနေရံနဲ့တောက်ယူထိခါပောက်ကွဲစမ်း။ကဲလှုပ်ကြစမ်း။လာကြပါဦး။ဘဲကောင်လေးကွာဟင်။
အကျန်ကောင်းညံကောင်းနဲ့လှုပ်ကြိုးစားတဲ့လူတစ်ခိုးတစ်ခိုးလို့မနေဘူးမန်းတဲ့တိုင်တက်ချင်နေတဲ့ကြားလကွာဘယ်ကောင်းနေလဲဝါကြီးရဲ့ကွာလာကြစမ်းလာရှင်းစမ်းစမ်းဟိုနှကောင်ကငြိမ်ကုတ်သွားကြတယ်အဲဒီချိန်မှာပဲမထင်မှတ်တဲ့သူစားကသူသမီးမေအောင်ဘလောက်ကိုခရုခင်ချင်ရင်မိဖို့ကံပမာပြေးထွက်လာရင်ကိုဝါကြီးဟမ်ဘလို့ဖြစ်ပြီးအော်ကြီးဟိကျန်တဲ့တစ်ဖက်သားကိုတစ်ဖက်သားနိုင်တဲ့စီနေအဟိတ်ချိန်မောင်းချင်းချောက်ပြောဆိုပြီးရက်စက်မှုပေါင်းသရဘူးနဲ့ဆက်ဆောင်နေရတာလေဟမ်ဝါကြီးတစ်ချက်ကြောင်သွားတယ်ပြီးမှမင်းမသိအသားလေးစမ်းသူစားမင်းညမနဲ့သူ့လင်သကူကငါအိမ်ပေါ်လဲကက်ရက်နေသေးငါ့ကိုလဲဆောင်းပြောနေသည်လို့ဆုံးမနေတာကွာထိုချိန်တွင်မိဖို့ကြောင့်တကားဘာမှဘယ်စင်ကဘလို့ရောင်ရောင်ပေါ်တော်နဲ့ရောက်နေမှမသိတော့သူစားမေဘလူးဘလာကဝါကြီးကိုလက်ညှိုးကောင်းကောက်ထိုးရင်အေးအဲ့ဒါဆိုရင်လဲမင်းလွန်နေဟမ်ခမရဲ့ဗာတိလို့ကျုပ်ကိုလွန်ခိုင်းနေရလဲဘာဖြစ်လဲဘယ်ဆက်ဖြစ်တယ်ဆိုတော့ခမကြီးသိလို့လားဖွာကြီးငကူကြောင်မျက်နှာမှာပူ၍ရောင်ရောင်မွန်တောင်အရေးရောင်များဖုံးလွှမ်းသွားပြီမသိဘူးလေနေရအော်နေတာဟုတ်ကိုယ့်အိမ်မော်တက်ပြီးစော်ကားနေအောင်ကျုပ်ကကရော်ဝဲပေးပြီးတောင်းမရမလားဟမ်ကိုထမင်းလဲစားသေးကိုလည်းစော်ကားမော်ကလုံနေသေးတော်တော်ကျေးဇူးကန်းတဲ့ဟာတွေဟမ်တကူကျုပ်ကသူ့နကူအပြင်းမဆက်ကြပြီးအတွင်းမှမြင့်နေတဲ့မျက်ခုံးမျက်လုံးကိုအပြစ်ကင်း၍တနာစရာကောင်းမြက်ခုံးဆောင်ရလက်တက်မှာတင်းနေကြ၍အထက်ဆွဲကတ်ထားတဲ့မျက်နှာသေးလေးနဲ့တားကလေးတားကတာမမနဲ့လင်ကိုမရကိုနှစ်ကိုကြာရှေးတိုင်ပြနေကြတဲ့ဟာကိုသူအမဝါကြီးဘက်ကိုပီကလပ်လေးနဲ့ကြည့်ပြီးလက်ညှိုးကောက်ကောက်လေးထိုးလို့မတမာတဲ့ကြံစီနဲ့ချောင်းနှားထောင်ပြီးဂျာဆောင်ကြတဲ့ကခလေးစားဖြစ်တဲ့လင်မယားကြတဲ့အတင်းဝင်ခုံပြီးတောင်းနှယောက်ကိုစူပူအောင်ငေါ့ရန်ကဖိနှိပ်ရက်ဆက်ကြမ်းကြုတ်ဆိုးသွမ်းပြီးလူမဆန်စွာပြုတ်မှုတယ်မေမေဟင့်ကဲငါမပြောလားနင်းလုံးပါတယ်လို့အခုတော့ရှင်းသွားပြီမို့လားဘလူးဘလာမကြီးကသူသမီးသရေဘလာနဲ့သူသမတ်တခုဘက်မှတစ်ဖက်ဆောင်းနေလိုက်ရင်မိမေကြီးဆုံးဖြတ်တယ်ဟမ်ဝါကြီးကလည်းဝါကြီးပဲဘယ်မှလာခံလိမ့်မလဲဘာကျုပ်ကလွန်ရအောင်မဟုတ်လားကျုပ်ဘာသာကျုပ်ကောင်းရောင်းကောင်းဝယ်လေးနဲ့တသက်လုံးပွဲစားဝါကြီးပွဲစားဆိုပြီးနေလာတာဒီသက်ခိုးအိမ်ပေါ်ရောက်လာမှအိမ်တွင်ခိုးနေနေရတာတစ်ဖက်ခိုးရပါပစ္စည်းဘူးမသိပါမသိဝင်ထမ်းပြီးသက်ခိုးစပယ်ရဖျက်တာကတစ်ဖက်နဲ့ဒီကြားထဲအရေးသေးမရှိလို့ဒီသက်သက်သက်ခိုးကောင်းဆောင်ဖြစ်နိုင်ဘူးဆိုပြီးဆောင်းပြောနေတာကျုပ်ကလက်ခံရမှာလားဟင်ခမကြီးအုံနောက်ရှိရဆိုရင်ဟော်ရီခေါင်းကြီးနဲ့နည်းနည်းတွေးပြီးဟော်ရီရင်ပတ်နဲ့ခန်းစားကြီးပြောစမ်းပါပြောလိုက်စမ်းပါအဲ့ဒီမှာကလေးကလေးခွင်လာတဲ့အာနုပလသူစာမကဟမ်ရှင်ရှင်ကျမမေကိုစော်အားလာကြည်လားရှင်ပြောလိုက်တဲ့ပုံကကျမမေကောင်းတဲ့မှာအုံနောက်တစ်ဆဲမှမရှိပဲချီကြီးပဲရှိနေတယ်လို့ပဲဟုတ်တယ်သမီးဒါလူကြီးကိုလူကြီးမှမသိပဲအင်္ဂုလိမာလာကဗီဒါကြီးရဲ့အဖေဟိုဘာရသိကြီးကိုဆိုလားအဲ့ရသိကြီးကိုလက်ညှိုးဖြတ်တယ်လို့မျက်တောင်တစ်ဆုံးပဲကြည့်ပြီးတကူကောင်းမှုနှစ်ယောက်တုံယုံဆုံးရှုံးမဲ့ပတ်ဆက်တဲ့အကြံမျိုးနဲ့သူမှုပြောရတယ်ဒီလိုလူမျိုးကလွင်ရင်တကြွေတော့မရှောင်ဘူးဆိုတော့ဘာနဖူးတိုက်တူးမဲ့ဗျဝီပြတဇော်ကြီးဖိုးဝင်သားခိုးစားတဲ့ကြံမျိုးငါမအုံနောက်ကမှကလားချတီဆိုင်မှာစေအုံနောက်ဆိုပြီးရောင်းရင်တော့ရှဲပွဲဆိုပြီးရောင်းရမဲ့အုံနောက်ကြီးမျိုးရှိတာဟုဟော်ဒီရင်ပတ်ကြီးတဲ့မှာသူများလိုတာမန်လုံးတာထက်မကဘေးလုံးတစ်လုံးမှာပေါက်နေလို့သုံးလုံးသားလို့ခေါ်ရမဲ့ထူးရှဲသုံးလုံးသားပိုင်ရှင်မေဂယူနာရှင်လေးပေါ်လီယာနာလိုနှလုံးသားမျိုးဟွဘာရင်မမသိပေါ်တော်ပြောင်းလောင်းနေပါပါဇာတ်ရှိသည်များကောက်ပြောတော့ဒါကိုဟိုသခိုးမျိုးကဟုတ်ပါတယ်မမီတသိပါတယ်အောင်မန်သခိုးနဲ့ဂျလေးပြီးတဲလဲကြည်နေကြပါလားဝါကြီးလဲမှုန်နေပြီမို့လူကြီးတော့ပါတော့မမှုနိုင်တော့ပြီတရေပလကလည်းဝင်ပြီးဒီမှာငင်းဆန်းစွာနေထိုင်နေတဲ့မိသားစုတွေဘွားကိုခလောက်ဆောင်သူမျိုးကြံရက်လေတယ်မမရေသမီးတို့ကသူတို့လိုတက္ကနိုဆိုတာကြီးမတက်ဖူးပေမဲ့လူမှုရေးမှာတော့သူတို့ပညာတတ်တွေထွက်ပိုတတ်ပါတယ်တက်မှာပေါ့အာရန်ရာတိုင်းအရက်ကဈေးတကာလှည့်ပြီးအတင်းတုံနေတာလေမတက်ခံနိုင်မလားဒါကြောင့်နင်းကိုရက်ွက်ထဲမှာလုံထေးထေးဈေးတက်ကသူဆိုပြီးခေါ်ခေါ်နေကြတာပေါ့ဟမ်ဝါကြီးရဲ့ကက်ကက်လန်စကားကြောင့်တရေဗလာကြီးပြုဝင်သွားတယ်သူ့လင်တော်မောင်တခိုးကျော်ကမယားထီဓာကြီးဆိုတဲ့လေသံနဲ့ဂျီမကဝါကြီးကိုနိုင်ပြီးရောဆိုပြီးငါစကားနွားရပြီးရောဆိုပြီးတော့မပြောပါနဲ့ငါကကိုကိုတင်ကြားရေးဆိုတဲ့ဆက်ထွင်နေနည်းနဲ့ပညာတက်လာတာပါ။ဒါမျိုးကလည်းကျွန်တော်တို့လိုအင်္ဂလိပ်စာလိုက်စားသူတွေမှသိတာပါ။ဒ
ဒီတော့ကိုပါကြီးရဲ့စကားတွေကိုပြန်ရုံသိမှာအောင်မလာရဆဆပညာတတ်တဲ့ခိုးနဲ့လာတွေ့နေရသေးရဲ့ဟေးငါ့မှာနေရင်ငါဆိုးမတာကိုခံရမယ်ငါပြောတဲ့အတိုင်းနေကြဂလန်ဆန်လုပ်မယ်ငါစီကံမလိုက်နိုင်ဘူးဆိုရင်လူကြီးသောလူလက်သောမိမသောတခိုးသောခလေးသောမခွဲဘူးနော်အိမ်မောင်ကစဉ်းစားကြဒါပဲဟင်ရှင်ကကျမနဲ့သမီးလေးကိုပါပြဿနာတွေဆွဲထည့်တယ်ဗောလေဟေးငါဆွဲထည့်တာမဟုတ်ဘူးမင်းရမင်းဓာခိုးရာကိုလက်ဝင်ရှူတာမပြောလိုက်ချင်ဘူးရက်ွက်ထဲမှာဘာပြဿနာတက်တက်ထိကနေဆိုဝင်ပါပြီခွေခွေချင်းရံပြစ်တာကဆလိုက်ကုန်းလိုက်ဂုံးချောလုံးနေတယ်မိမဟမ်ရှင်ပြောလိကဲလိပါလားအောင်မလေးရေကရုရဲ့ဒီမိုက်တုံးကြီးကိုဝိုင်းဝန်းပြီးမဆုံးမကြတော့ဘူးလားဟမ်အပြင်မဲ့တယ်ကျမတို့မိသားစုကိုဒီလောက်တော့နှိမ့်ဆက်နေတာဘလို့ဝကြီးတွေကြောင့်ပါလေဝါဝါဒါကမေအောင်ဗလာလီသူ့မိငူတော့ဘူးမသိပါမသိနဲ့လိုက်ငူတာဝါဒါကဟိုငပေါ်မလွန်တေသူများဆူဆူဆူလို့ရင်ဘာမဆိုလဲလဲတဲ့တဲ့ဝါသနာကြောင့်ဝါဒါကဟိုသခိုးသူမိမသေးဗလာကြီးရဲ့ကွဲပြဲထက်ပလိပလက်ငူနေတာကိုကြည့်ပြီးတော့လန့်ငူတာဝါဒီငူသံကတော့အကျေဆုံးပဲဟိုဖွားကြီးဘလူးဗလာကရက်ကွက်နဲ့ဝါကြီးကိုရန်တိုက်ပေးတဲ့အနေနဲ့အမှုမကြည့်ကြည့်အောင်အာကောင်ချစ်လို့အောင်ငူတာဝါဒါကဝါကြီးခရိုင်းအော်ခတ်စတရာကိုကြားပြီးစိတ်ညစ်လုံလုံမကညစ်ပြီးငူတာအိုးတိန်နေတဲ့တွင်အာဖဂန်နစ္စတန်ကိုဘုံကျဲတိုက်ခိုက်နေသလိုပဲငူသံကားအမှစုံပလုံကိုဆေးလို့သူသာကငူကိုရုတ်တရက်တိတ်လိုက်ပြီးမာနသန်ကြီးနဲ့ပြောတယ်တော်ပြီဒီလောက်ရက်ဆက်ပြီးရိုင်းဆိုင်တဲ့ယောက်ျားနဲ့မပေါက်နိုင်တော့ဘူးဒီမဲ့ကိုဝါကြီးရှင်နဲ့ကျမအခုကွာမယ်သူစားတဲ့စကားကိုသူ့မိဘလူးဘလကထောက်ခံတယ်ဟုတ်တယ်အခုအိမ်မောကဆင်းဆင်းမယ်ဆင်းမယ်အခုကိုဆင်းအင်းပြောပြီးမှဝါကြီးတောင်းသွားတယ်ဘာကိစ္စနဲ့ဆင်းရမှာလဲဒါကြောက်ရင်ဆင်းညင်ဆင်းနင်တို့ဆင်းတေးဘလကငုံမျိုးလုံးပြည့်အောင်မဘာလို့ဆင်းရမှာလဲနင်နဲ့ငါမှလင်မယားဖြစ်ပြီးမှအိမ်ကိုဝယ်ကြတာဒီတော့လက်ထက်ဘွားကိုဇနီးနဲ့သားသမီးလဲဆိုင်တယ်ဒီတော့နင်ဆင်းတခိုးကြောက်ကလည်းသူမိမသေးရပလလမောင်မမေတရုတ်ကြီးကိုကြွယ်ရင်းနဲ့မရတရေဇားဝင်ထောက်ခံတယ်။ဟုတ်တယ်ကိုပါကြီး။ကိုမောင်းနိုင်ရင်ကိုစင်းပြီးမှတရားရုံးကစကားပြောမယ်။အောင်မတခိုးကကြီးကြီးကြီးမမျက်ခွက်ကိုတရားရုံးပြောနဲ့လူမြင်ကွင်းမှာတော့ရဲရဲထုတ်ပြရဲလို့လား။ဝါကြီးဘလူးပလကြီးကယူကြောင်မှုကြောင့်နဲ့တက်စကန်ထားလာပြန်လေပြီ။ဟဲ့နင်တို့ကနင်တို့ရန်ဖြစ်ကြ။ငါသားငယ်လေးကိုဆွဲမထက်ကြနဲ့။သူကမြာသူဝဲကြီးနာနဲ့တင်အားလက်တာမဟုတ်ဘူး။ဒါနဲ့မသိလို့မေးပြစီအောင်နင်ဒီလိုခိုလူလဲရန်ဒီလူလဲရန်နဲ့နင့်ကိုနေအစာတသက်မှတ်နေလားတကယ်တော့ငါသမီးဘိုင်းကောင်းကြောက်ဖီလေးနဲ့မတန်ဘူးဘာဘိုင်းကောင်းကြောက်ဖီလေးဘိုင်းနာလူဖိမကူများအောင်မလေးတော်ကြီးအောင်မလေးတော်ကြီးတော်ကြီးကျမလိုမယောက်တရားငါးပါးနဲ့အညီနေတဲ့သူကိုသူမို့အင်းဟဲ့ကောင်မအရက်ကကြားကောင်းအော်ဟေးတိုင်တယ်မနေနဲ့နင်လားမယောက်တရားငါးပါးကြည်တာမယားဝတ္တရားကိုငားပြဘူးတော့မကြည့်ဘူးကိုသမီးလေးတောင်ကိုတော့မထင်းကျင်လို့နေကြကြပူနေတဲ့ထင်းကအင်းသာနန်းနန်းစောစောကြီးတဲ့ဝင်ထိုင်ပြီးရှောင်ရှောင်နေတဲ့ကောင်မကများအောင်မလေးတနေ့လုံးအလုံးနဲ့လက်ဆက်ဆက်တယ်လို့ရလာတော့မကုတ်အားလို့ထုံတို့ထားတဲ့မိမအင်းသာလည်းဝင်ပြီးထုံးဖြတ်တာနည်းနည်းလေးကြတာကိုခလေးမချီကျင်လို့ရှောင်နေတာတဲ့တော်ကြီးဟမ်ရှင်ကိုချီလွန်းလို့စားချီလွန်းလို့ညကစားကမိုးရင်းကကိုနှစ်ယောက်စာချက်ကျူးခဲ့တာမိပြစ်လိုက်ပြီတဲ့အမေကြီးငတုံးမမုံငါဘယ်ဆန်ကဝယ်ဆဆာတပွဲနေရပဲတက်တလောက်စားလို့ရတဲ့ဟာကို2000ကုန်ခံပြီးမုံငါချက်နေလို့ငွေလဲကုန်အချိန်မီမကျက်လို့ငါလည်းအဆိုင်ယောဂါဖြစ်လို့မနေကူးလိုက်ရတာကောမှတ်မိသေးလားငတုံးမရဲ့ကဲကိုပါကြီးမပေါင်းရင်လဲတွားတော့ကျမရဲ့နူးနေတဲ့နှလုံးသားကိုတော့ဒီချက်ထက်ပြီးတော့မနစ်ဆက်ပါနဲ့တော့အေးငါလည်းမနေပါဘူးတွားမှာပါအခုတွားမှာဝါကြီးဒေါသနဲ့ပြော၍အခန်းတကားကိုစောက်ပိတ်ကအဝေးစားတင်းဆဲနေတော့တယ်။သူနောက်မှာရည်တိရောင်တော်နဲ့သူစားနဲ့မေအောင်ဗလာကပ်ပါရင်ကုညီသူလိုနောက်ဆက်သူလိုနဲ့အဝေးစားများရှာဖွေနေတယ်။နေပါစီဝါကြီးလှဲတော်မကြီးဂယုလဲဆိုင်နေတော့ဒင်းတို့တိုင်းနဲ့ဒင်းတို့ကန်ဒင်းတို့ဟာဒင်းတို့ခွေးစားစားကြည့်တို့ကိုနဲ့မှပေါင်းလို့တင်လို့အဆွန်ပြေတာသူ့လန်းသူရှောက်စေ။ဝါကြီးအဝေးစားထုတ်လေးပိုက်ပြီးကာငါနေတယ်ပြီးပြီ။ဒီဥစုနဲ့တော့ဒီသက်သက်ပြတ်ပြီမိမနဲ့ကလေးကိုတော့တနာသလိုတော့ရှိတာဒါပေမဲ့တွဲပီးစနစ်ကြီးကိုတော့လုံးဝတီးမခံနိုင်တော့အခုလောလောဆယ်မြို့မြထုံအိမ်မှာနေပြီးဘဝကိုပြန်ထူထောင်ရအောင်မယ်
မမြထုံကပါမှတ်ချက်ပြုံးမယ်မပြောတဲ့ရှိစီတော့ကိုဘွားနဲ့ကိုခံရတာရှိတော့တယ်ဟူးဒီနေ့မှကားလည်းရှားလိုက်တာကဗီထောက်ခံကြသည်ဖြင့်လက်ကြည့်လိုက်တော့အဝိစာအိတ်ကိုရွတ်လျက်ခလေးကိုခရစ်ခွင်ကြည့်ရတော့သူစားမင်းဘွားလို့တာလဲဝါကြီးအံအောင်သည်ဖြင့်စကားများပင်အယောင်ယောင်အမမာကိုရဲ့လင်းရင်များရဲ့ဖြစ်လာမှာတော့ဒီလိုတယောက်နဲ့တယောက်ကတော့ကစားဖြစ်ုံနဲ့ဘယ်ကွဲလို့ရမှာလဲသားသမီးတွေရှိသေးတယ်မဟုတ်လားဒါကြောင့်သူစားနဲ့ခလေးလေးမယောင်မလားကိုနဲ့လိုက်ခဲ့မယ်သူစားလည်းသူတို့နဲ့နေနေရတာသိစိတ်ညစ်တာပဲဝါကြီးကမကြည့်ကြည့်ကြည့်ပြီးအေးကျေးဇူးကိုတည်တတ်ပြီးလိန်မာနေလိန်မာရင်ညီးဖို့ကြီးပဲဝါကြီးခမမပြောရင်ကားဆက်တာနေတယ်သူတော်မှာမသိငါဝယ်ရိတ်များနဲ့လှုပ်ရှားတယ်များကြသဖြင့်လှည့်လိုက်ရဟမ်ခမကြီးသူအံ့ဩသွားတယ်အံ့ဩမဲ့ဆိုလဲအံ့ဩလောက်ပဲရသူစားနောက်တွင်မျက်နှာပြားကြီးပစုံများတွဲတနုံနဲ့မခုတ်တရုတ်ရက်နေသောဖွာကြီးဘလူဘလာမမေတင်သိန်းခီးဆောင်အေကြီးလဲလွယ်လူဟုတ်တယ်သားသူတို့ကောင်းဆိုတာအမြင်မြင်ရတတ်တယ်သားအခုဆိုမမသိသွားပြီမမတို့လင်းရောင်ဟာဘသူတို့လဲဆိုတာသမီးလေးမမမေအောင်ဗလာလေးကိုတန်ရုံးစင်တွင်နေပြီသမီးတို့နဲ့ပဲမမလိုက်ခဲ့တော့မင်းဟင့်ရှုတ်ရှုတ်ဝါကြီးဘာမှမပြောလို့တော့လူကြီးကိုယ်တိုင်ကဒူးထောက်ပြီးအမြင်မှန်ရပါမည်ဆိုနေမှဘာထက်တော့တရရတော့မင်းနီလိုက်ချင်လိုက်ခဲ့ပေါ့ကားကတော့စူပါရုလောက်ငါမှရတော့မည်ထင်တယ်ဝါကြီးစူပါရုကားကိုငါရွေးနေစဉ်အနောက်မှငိုသမျှတည်ဤထွက်လာတယ်ဘာပါလိမ့်သမီးကလေမမကြီးကိုအောက်ကိုပြီးနေနေတာကမမကြီးမရှိရင်သမီးလည်းမနေခြင်းဘူးမမနဲ့လိုက်ခဲ့မယ်မမနဲ့ပဲလိုက်ခဲ့မယ်ဟိုက်ဘယ်နဲ့ပါလဲဟိုသရေဗလာခင်မပါလိုက်မယ်ဆိုပါလားတားလီမမကြီးကိုတားမိရဲ့ချစ်ချင်းကိုမခွဲပါနဲ့နော်သမီးလေးကငယ်စဉ်ကလေးကမိမဆုံးမဖမဆုံးမလေးဆိုတော့ယူတူတူပေါ်တော်တော်လေးဝန်းနေယူသမီးငယ်လေးကိုတော့ခေါ်လာပြရစီမမကြီးရဲ့ကဲထူပါဘူးလိုက်ခြင်းတပါးဆိုလဲလိုက်တာပေါ့လိုက်မှာပဲဖြစ်တော့မှာကိုဟေးဒါမှဒုကူကိုကဝါကြီးခေမှာသရေပလာကသူယုတ်ကြံထူထူကြီးကိုနွဲ့ခွေ၍ဝမ်းသာရအောင်ရင်အိမ်ဘက်ကိုလှည့်ကမိသက်ကအိုးဩဇံကဲသူမြိုင်စီကြေတော်လာသောအတန်ဖြင့်ဩလိုက်တယ်ကိုကြီးခလေးလေးလိုက်ခဲ့ပါတဲ့အိမ်မမတခုကြော့ကိုအင်းရှိပစ္စည်းများကိုထိုးပိုးထားသောတောင်းများပလုံများအဝိစားတို့များမြို့သူခါရွက်ရင်ဝမ်းသာရဲလဲနဲ့ပြေးစင်လာတယ်ဝါကြီးအိနီယာတွင်ပင်စက်တည်သေးနေတယ်သူနဲ့ငါရံဖြစ်ပြီးသူနဲ့ရံဖြစ်ပြီးတော့ဟော်ဟိုသူပါဝင်ပါအားလုံးဖြစ်ငိုငါစင်းအင်းသူလိုက်စင်းသူနဲ့မခွင်းနိုင်လိုက်ခွင်းပြုသူကယူတူတူပေါ်တော်တော်တယောက်ကြပါခေါ်အင်းဂျိုကူကတင်းတင်းပုံစံမျိုးနဲ့ဝါကြီးဂျိုကူပုံရင်ဝေးဝါကိုပါကြီးကလှုပ်ပါဟတယောက်တလက်ကျောင်းသားလက်ပေါ်တော့ရော့ဒီထုပ်လေးကူသေးပါဦးဗျတကူကဒန်းလူကြီးလူလုံးနေပြန်ပြီဝါကြီးဘယ်လိုလုပ်ရမှမသိတော့ဒီချိန်မှာပဲကုန်းတင်ဒဏ္ဍာကားတစီကအိမ်အောင်ပြောင်းမှတ်ပြီးကားကားမလားဟုလမ်းမပြီးရက်လာတယ်။ကဲထူပါဘူးပစ္စည်းတွေကားပေါ်တင်ကြကဲကဲတကြတကြဝါကြီးထမပါမရသည်နဲ့နွားရညွှန်လှုပ်တဲ့သူသုံးယောက်ထဲကိုတယောက်တယောက်ပွေရင်ဟင်းဟီးနဲ့မန်ဖီရင်လူတက်နေကြပုံများတရားကြစရာပင်အားလုံးကားပေါ်ရောက်တော့မှဝါကြီးကခြေနှင်းကိုမော်တက်ရင်မောင်းဆရာကြီးချေဦးတရကမောင်းရောမောင်းတော့ကာလီကတေးကြီးနဲ့ထွက်ရုံရှိသေးဝါကြီးကနောက်ခြေနှင်းပေါ်မှာခုံစင်းကြံရဲခဲ့လေတယ်တစတဲ့မှာဒီဒုက္ခဒီများနဲ့ဝေကျွပါစေကြောင်းလက်အုပ်ချီ၍စူများတောင်တောင်းလိုက်ပါသေးတယ်ဟိုဘွဲကတော့ဝရုံသုံးကအဟွေရင်ကလတိုင်ကြောင်းဝင်ကြိုက်သလိုစုံကြီးစွာနဲ့ကားပေါ်ပါသွားကုန်တော့တယ်သွားပြီးတော့ဟေးသွားကြတော့ဟာငါကတော့လူရကျွော်မှာကြံခဲ့ပြီဝါကြီးကွာဝါကြီးကြရင်ဘာခံနိုင်မလဲဟူဟူဝါကြီးဝမ်းသာအရော်သံခိုးဖွဲကတော့ငားထားတဲ့ကားကြီးနဲ့တွေ့ရွေ့ဝါကြီးအိမ်အောင်တက်တန်ငားနဲ့တွင်ဒီနေ့စိတ်ချမ်းသာဆုံးနေ့ဖြစ်တယ်တိန်လုံးအေဂျန်တိတ်ဆိတ်၍တောတောတတာရှိနေတယ်အော်ဟိုတုန်းကဘလောက်စိတ်ဆင်းရဲနေတယ်ဆိုတာကူလို့အေဂျန်စွာနေမှာဘဝကြီးပေါ်လာတယ်။ဟိုတုန်းကအိမ်အောင်တဲ့ဝါကြီးဘဝကိုယခုအငင်းစားအိမ်အောင်တဲ့ဝါကြီးကပြန်ပြီးပင်တနာမိနေသေးတော့တယ်။မနေ့ကဝါကြီးနဲ့ယနေ့ဝါကြီး
ဖျက်ဖျောက်ကြီးကိုကွာဟားနေပြီအဘူတဲ့အကျော်ဖိုးဝါကြီးနဲ့အေးချမ်းသောရေခဲမုတ်ဝါကြီးဘယ်မှာလာတူနိုင်မည်နည်းဝါကြီးအိမ်ဆောင်သတန်းတွင်တခါမှမရဘူးသောစီးစိမ်နှင့်အေးချမ်းညီသက်စွာစိတ်ကူးရင်ရင်မိမိဘဝကိုခြေနက်စွာနဲ့ဘလက်ကလထိုင်တွင်တတောက်တတာထိုင်နေသည်မှကြာကြပါဘကောကြာဆိုဒီနေ့မိုးပင်ချုပ်တော်မည်ဟိုဖွဲသူတို့လျှက်ကိုသူတို့ရှက်ရင်တော်ရနေရကိုခကြီးဆက်ကြပြီတော်မည်ဆက်ကြပြုံးတော့ဗောဝါကြီးတော်မိုးချုပ်လင်လေခလေးဒုက္ခကင်းစွာနဲ့အိပ်ရအောင်မည်ခလေးတကောင်ဒုက္ခလည်းမသိလားညာကြီးတကောင်ဘာဖြစ်မှမသိထန်းကိုရတာနဲ့နိုးဘူးဖြောပေးရတာနဲ့ခြေသေးတရတာနဲ့တေးပေါချလို့ဆောင်းများခေါင်းများထားလဲရတာနဲ့သူ့မိနနူးကြကြမရှိကလသည်ကလမောအိနေသဖြင့်ထူတော်ဝင်အလုံးမှလူနေရင်ဝါကြီးတော်ဝင်များဖြစ်ခြင်းမလားဖြစ်နေရတယ်။အိုးဒုက္ခတွေများပွားထားကိုတတ်လို့အခုတော့ထိုးသွို့သောဝါကြီးတွေးမဆုံးလိုက်အင်းရှိထိုးဆက်လာသောတိတ်မငယ်သောကားစံကြောင့်တက်တသာလဲလျောင်းဝင်ရနေခဲ့သောဝါကြီးသဖင်တို့ထောင်ထကုန်နေ။ဟွန်းဘာလို့ပါလဲ။ရုံသုံးကနေကားပေါ်မှာစင်းတယ်များကြာရပြီးဝါကြီးရောက်ကမှဘလူးဘလာကြီးနဲ့သူစားတို့သားမိနောင်နာစီမှာတေးရဲ့ဘလာနဲ့တခိုးကြော်ကိုကျွေးတန်တွေရွှဲလို့အပျော်ရုပ်များလည်းမသိနိုင်သည်ဟင်ဘယ်ကဘလို့ကိုယ့်ရဲ့မနေ့တုန်းကကားကြီးငါပြီးမှအားနာလို့ဖျားဘူးသွားလိုက်ဆိုလို့သူသားတို့တွေရွှေတကုံဖျားသွားဖူးကြတာလေမမကလည်းငွေရကူတီမရောက်ဘူးလားကြာပြီဆိုတော့ကုကူသွားခွင့်ပြုတာနဲ့အတော်ပဲဖြစ်သွားတယ်ဟင်ဖျားဘူးခွင့်ပြုတယ်ဟုတ်လားငါဘာမှမပြောမိပါလားကွယ်ဩတာကလည်းမမတို့ကားပေါ်တော်တာကခုံစင်းသွားတယ်မဟုတ်လားမမတို့ဘာလို့ရမလဲလို့လမ်းမိတာကိုသားပဲလက်ဥချပြပြီးဖះသောကိုပြောတာလေအမလေးဖះမှာပြောစားကြီးပဲနော်လူတွေလည်းမနှဲဘူးမမလေးသားဆက်ရမယ်လမ်းစိတ်ကမိအောင်ဖះဘော်ကဖះောင်းနေတော်ခွာခဲ့သေးရဲ့သိလားဒီမလေးမနှဲမနှောပဲဟုတ်ပါလေကိုကိုဒါလည်းဖះဘော်မှာကိုကိုအတွက်စူတောင်းခဲ့တယ်သိလားနောက်ဘဝဒီထက်လှူနိုင်တန်းနိုင်ပါစေလို့ပျော်နေလို့မပြီးသေးဘူးကားကပေးရသေးဘူး4000နဲ့နောက်ဒီနေ့ဖျားသွားဘူးလားကိုကြီးကမိပြီးပတ်စံထဲမှာပြလိုက်တော့ညီမလေးတို့ကားဆရာဦးလေးကြီးစီကပဲငွေ1000ချေးပြီးတော့တုံးခဲ့တယ်အဲ့ဒါကို6000ပေးရမယ်အဲ့ဒီမှာဝါကြီးခဲမတေးရဲ့ဘလာရောဝါကြီးရောက်ခမဘလူးဘလာရောဝါကြီးမိမအာနုဘလာရောဝါကြီးရောက်ဖမင်းစာဘလာရောပြောနေတာပြောပြီးပြောနေကြတာဝါကြီးကတော့တလုံးမှပြောနိုင်ဘူးသူရဲ့ရင်ကောင်းထဲမှာ6000ဆိုတဲ့ပမာဏကြီးတစ်ဆုနေလို့ကြောင်ပြီးနင်းနင်းကြီးကိုရက်နေတာဗဇက်ကတော့တိုးတိုးလေးပဲရေရွတ်နေတယ်တေးစတာနားထောင်ကြီးမှကြားရမယ်အဲ့ဒါကတော့6000မင်းညီမနဲ့မင်းညီမယောက်ျားကိုကြည့်ပြောတာဘယ်နဲ့ငါ့အိမ်မော်တက်နေပြီသူများရင်လိုက်ခိုးနေရတယ်လို့လူကြားလို့မတော်ဝါကြီးဒေါ်သားနဲ့စကားသံဒါကိုသူရဲ့မိန်းမအာနုဘလကဟိုရှင်ဒါကတော့ရှင်မဲသဘောတူလို့အတင်းပေးစားခဲ့တာပဲကျမတို့ကဘာပြောရမှာလဲဟမ်သူမိမစကားကြောင့်ဝါကြီးငြိမ်သွားတယ်။သူမိမပြောတာလည်းဟုတ်တယ်။သူပဲဒီသခိုးကိုသူ့ခဲမှနဲ့လိုလိုချင်ပေးစားခဲ့တာမဟုတ်လား။အေးလေပေးစားတာကပေးစားခဲ့ပြီလေ။ဒါပေမဲ့ဇာတိတာလေးကောင်းအောင်ကြိုးစားပြီးလက်ကြောတင်းလေးနဲ့ရိုးသားလေးလို့တစ်ခုလှုပ်ဖို့ပြောတာ။သူစကားကိုသူရခမဘလူးပလာကြီးကဝင်ပြီးမွန်ကျော်ကလေးကဇာတိတာကောင်းပါတယ်။မနေ့ကတော့သူလှုပ်လှုပ်လို့ရတဲ့တည်းကထမင်ခက်လက်လေးနဲ့တည်းကိုအမေးတွဲဆိုပြီးတော့ကြော့သွားသေးတယ်။အမေးကိုစင်နာလေးစင်နာမောင်ကျော်ကလေးကပြောတယ်အမေကတေးချာဆင်းလိုက်ရင်ရုတ်ထွက်မယ်တဲ့ဟိဟိတိတယ်လိုက်တဲ့ကလေးနေလုံးနေတော့ကွာပါဟိဟိဖွားကြီးရဲ့စကားကြောင့်ဝါကြီးလည်းတင်းသွားပြီအဲ့ဒါအဲ့ဒီကောင်ခိုးလို့ရတဲ့ထမင်တွေခမကြီးအဲ့ဒါယူထားတာသခိုးလက်ခံလောက်တာလူလူပဲခမတို့အားလုံးကိုသခိုးလက်ခံပြင်းနေရဲစခန်းတိုင်ပြီးဖမ်းခိုင်းပြင်မယ်ဝါကြီးကိုဘာထင်လို့လဲကြားတယ်ကွာအခုကိုသွားတိုင်ပြင်မယ်ခမတို့တဆွေလုံးတစ်မျိုးလုံးအချုပ်လေးရောက်စီရမယ်ဆိုပြီးထောသားကြီးအိမ်မောကဆင်မာသမီးမအာနုဘလကသူ့နောက်ကပြေးလိုက်လာပြီးကိုဝါကြီးကိုဝါကြီးရှင်ရန်ရှောင်းလို့နေနော်ကျမတို့ကိုသခိုးလက်ခံပြင်းနဲ့ရှင်သွားတိုင်းရင်ခိုးလို့ခိုးတဲ့ကိုအိမ်မောရောက်အောင်ဝိုင်းထိုင်တဲ့ထဲမှာရှင်လဲပါတယ်နော်အဲ့ဒါကိုမမေးနဲ့ဟမ်ဝါကြီးဘာဆက်ပြောလို့ပြောမှမသိတော့ဟုတ်သားမင်းညာခွေးထဲမှာသူလဲပါတယ်အဲ့ဒီထမင်းလုပ်ကြီးသူပဲထမ်းလာပြီးတာမဟုတ်လားသူတို့ကိုခွေးရပစ္စည်းလက်ခံထားတယ်ဆိုပြီးသွားတိုင်းရင်သူပါခိုးမှုနဲ့အဖမ်းခံရမှာတေချာနေတယ်။သူဘလို့ဆုံးမရမှမသိခင်ဟိုကောင်တခိုးရဲ့ရှင်မြူးရဲ့တခြင်းတဲ့အကွက်ကြီးကလူကိုလာကလေးနေပြန်နဲ့
မမလိုပဲသမင်ဖြူရင်းနဲ့မမလိုပဲလက်ဘလိုစီနဲ့မမလိုပဲဂျုံနာကုန်းတော်မမလိုပဲအစားလဲပူသေးတယ်မမနဲ့အတူတူအမျိုးတဲ့အနူပါပါသေးတယ်အောင်မသွေးမကဝမ်းသာရနဲ့လက်ခုပ်များတော်တီးပေနေသည်အဲ့ဒါပါပဲကွာငါလည်းဘလိုလိုရမှန်းတော့မသိတော့ပါဘူးအကြံလေးညံလေးဝမ်းပြေးကြပါဦးဝါကြီးစကားကိုမြွတ်မြွတ်ထုံနားထောင်နေရင်ကတပြင်းကိုဝင်းတော့ဝင်ဖို့တခုလိုလေးလေးပြင်းပြင်းကြီးချတယ်။မင်းမတော်မတွေ့ရကြပါပဲကွာ။ခေမကိုလင်ပေးစားလိုက်တာထောင်နှခမ်းပေါ်အန္တရာယ်တက်ကနေသလိုဖြစ်နေပြီ။အဲဒါကြောင့်ပြောတာပေါ့ကွာ။အခုကစားမကလည်းဘာမှသုံးမရတဲ့အမိုက်ထုပ်လွှင့်ပြရမှာကလည်းဒံငွေက9000ဆိုသလိုမျိုးကိုဖြစ်နေပြီ။ဝါကြီးကရှုပ်ပွားနေတဲ့သူကောင်ကိုသူပြန်ကုတ်ပြီးပြောတယ်။ဒါကိုမြွတ်မြွတ်ထုံကဒီလိုလို့ဘယ်လိုလဲ။သူတို့ကောင်းတစ်ခုပူကတ်သွားတယ်။သူတို့စကားဆောင်တွေကတူတူရဲရဲလေးမြမြထုံကပြောသမားဝါကြီးကနားထောင်တသက်ဒါပေမဲ့နားထောင်နေတဲ့ဝါကြီးရဲ့မျက်နှာကတဖြည်းဖြည်းနဲ့လိမ်မော်သီးချင်းပြည့်ကြီးလိုဝင်းဝင်းတက်လာတယ်။သူတို့ရဲ့ကြံစီကဒီလိုပါဒီကောင်တစ်ကောင်တည်းကိုပဲအပြောက်ရှင်းပြမယ်ဒါပဲလူကြီးတဲ့ချိန်ညကမှောင်ပိနေပြီဆောင်းနေညမို့လူတွေအားလုံးစောစီးစွာအေးရဝင်ကုန်ကြပြီမိန်းနိုင်သူတယောက်ရှိသေးတယ်ထိုသူကကိုဝါကြီးကိုဝါကြီးကိုဝါကြီးထထကိုကြီးထထဆိုတဲ့ခွန်နုသင်ကြလင်ဝါကြီးလက်နူလာတယ်။ဘာလဲဘာလဲဘာဖြစ်လို့လဲဟင်။ကြောင်ကရန်ကြီးရွရင်သူကရင်ချင်းရင်တွင်ချွေးစံဆွေဆွေနဲ့ဒူထောက်ထန်နေသောတခိုးမြင်သောဝါကြီးအားအသင်သွားတယ်။ဘာလဲဘာလဲဘာလို့ဖို့လဲ။ဝါကြီးကြောင်ကရန်မေတာကိုတခိုးကဘာလို့ဖို့လဲမမေးနဲ့မင်းမင်းလားမင်းမင်းလားရေးကြည့်တယ်။ဘာလို့လာမှာလဲဘာလို့လာမှာလဲ။မင်းတော့ခိုးပြန်လာပြီမဟုတ်လား။ဝါကြီးကအကြောက်ကန်ညင်းနေတခိုးကလည်းမလျှော့ဘာမှမမိပါနဲ့မိမင်းသာထဆံပါခမလူတွေပြန်တွေ့သွားရင်ဒုက္ခဖြစ်သွားမယ်လူတွေတွေ့သွားရင်ဆိုတဲ့စကားကြတော့မြင့်မြင့်ထုံပြီးတော့ကြံကိုတတိယပြီးညံလက်ကနေဖြစ်သွားတယ်ထို့ကြောင့်အေးလာပြီဟေးလာပြီဟာဆိုပြီးဝမ်းသာအရအတန်းနဲ့ထောက်ခံရင်ထားလိုက်သွားလိတော့တယ်ဒီတစ်ခါသွားတဲ့လမ်းကခုတညကသွားတဲ့လမ်းမဟုတ်အင်ဂျိုညားထဲမှာရှုံးဘတ်များကိုဖြင်းနှင်း၍သွားနေရခြင်းဖြစ်တယ်လမ်းတွေကလည်းမောင်းရှုံးဘတ်ကလည်းထူတော့ဝါကြီးမနေတီးခံသွားနေရတယ်ဟုတ်တယ်ဝါကြီးတို့လူကသာသနဲ့တကူဒီလိုချိန်မျိုးဒီလိုလမ်းမျိုးကဒီပုံစံမျိုးနဲ့ခူးကြောင်ခူးပဲသွားသည်ဟုအိမ်မက်ပင်မက်ခဲ့ဘူးတဲ့လူမျိုးမှမဟုတ်တာပဲခဏကလေးကြာမှရောက်ပြီဆိုရွေးကြည့်လိုက်ရဟင်သူရဲ့ခင်မတေးပလကပါအထုပ်တွေကိုထိုင်ဆောက်ပေးနေခြင်းဖြစ်တယ်တေးပလကပါတဘာတဲ့မြင်ရရေးဝါကြီးဝမ်းသာသွားတယ်ပြီးပြီတစ်ချက်ခုနှစ်ချက်ပြတ်ပဲဂဲတလုံးနဲ့နဲ့နှစ်နှကောင်မာလကီရပြီပြီးပြီထင်းနှလားထထောင်ပို့ပြီးတော့အစဉ်ပြေနေပါလားသူတို့စိတ်နဲ့သူတို့ပြီးသွားပြီဒါကဝါကြီးဝမ်းသာအရာတွေကဲလူဆုံးပြီတယောက်ထုံးမတခိုးကြောက်ရဲ့စကားဝါကြီးသူ့ကြံကိုအကောင့်ထဲပို့ရန်တခိုးပြောတခိုးမင်းသေးပြီမှတ်ကြောတခိုးကြီးတခိုးလေဟေးဘမလေးဟောဒီလမ်းကြားထဲမှာပြောဟောဒီလမ်းကြားထဲမှာဟေးဝမ်းကြဟေးလိုက်ကြဟေးတကောင်းမရှင်မထားနဲ့သမဟူသောအော်စံကြတော့ဝါကြီးပျော်သွားတယ်တော်ကတော့ဇဝင်မွေးများထောင်တက်ကုန်နဲ့ဟိုဘက်ပြေးရမလို့ဒီဘက်ပြေးရမလို့ ਨੇ ရောင်ရမ်းကန်းကန်းဖြစ်နေတာသခိုးမအရှိကထုတ်ကိုဆက်ကနေမှာကဝါကြီးလက်ထဲပြစ်ထည့်ပြီးလင်းချင်းနေသောတရန်တရန်အောက်ကိုနှစ်ယောက်ပူကြီးရောင်တော်မော်တော်နဲ့ထွက်ပြေးကြတယ်။အော်သခိုးလည်းဒီလိုခက်ခဲတဲ့တွေ့တဲ့ခါပြီးပြီးကလေးများတစ်ဖွဲကြောင်စီစီနဲ့ပိုးဖလံမျိုးမိကိုတို့တော့ကိုကျိုးနာမည်အပြုမူနဲ့အလင်းရောင်ကိုမှပြည့်တယ်ဗလီဝါကြီးခုနှစ်ကောင်ကြည့်တံဝေကယူမိတယ်ထိုးကြီးကတော့ပိုင်မိရသားကြီးတခိုးကသူမိမတရေပရလက်ကိုဆွဲပြီးလင်းချင်းနေတော့တရန်တရန်အောင်ပြုတ်ဝင်ကဝါကြီးဘက်ကိုလက်ညှိုးပြန်ထိုး၍တခိုးဟင်တခိုးကသူ့ကိုလက်ညှိုးထိုး၍တခိုးပြန်အောင်နေတော့ဝါကြီးတံဝေကများပြောက်ွယ်သွားပြီးသပင်များထောင်တက်လာကတခိုးကသူပြန်ဖြစ်နေပြီဟိုကျင်းယုံတခိုးကမိတယ်အောင်မှသူ့ကိုလက်ညှိုးတက်ထိုး၍တခိုးအောင်နေပြီးကိုဝါကြီးလည်းခုဘပြေးမလို့ဒီဘက်ပြေးရမလို့လို့နေရကနောက်ဆုံးဝိုင်းလာတော့လူအုပ်လေမျက်စိတကယ်နားတကယ်နဲ့ကြောင်ငေးရက်နေမိတယ်။ဇောကြီးများလည်းပြန်တက်လာတယ်။နောက်ဗမာလည်းတခုဒီမှာတခုကြီးကဒီမှာဟာတခုကဝါကြီးပဲဟာပွဲသားဝါကြီးကတခုအတော်ပြီးရဲ့လူပဲရက်ထဲပျောက်ပါတယ်ပျောက်ပါတယ်နဲ့လက်ဆတ်တော့ဝါကြီးကခိုးနေတာကိုဟူသောအော်ဇံများနဲ့သူသူခန္ဓာကိုယ်နဲ့မိရောက်များဖြာကြလာတယ်။ဝါကြီးကတော့ထုံလေးပိုက်ပြီးအင်ဂျီဖြူလေကတုံးလေးနဲ့စက်သေးသေးနေတော့အင်ဂျီဖြူရောင်လုံးကြီးဖြူရောင်နဲ့ဝါကြီးရှိက
चरण खुगो पौछी ने आया पाया खुए नि तुशे रुले तु नीरु वो सौने तखु चौगा तुखे भी चौदू छिन खुरे ए सी सी सूठे निर धीमा गुआ जी या धीरे खा रो ची गाँव में ब्या तखु चौगी सही आठ दिन ब्यो धागुआ जी आशीगा चौरू खुगने खुए भी भा ची गाँव है गुआई तु मे चौगा सचिन फिम भी दे मीदू मा जाने बोजा जूने बेबी वो जी दे मीदू मा शिमी राउ तीरो एरी मागा मईमा तो रे निरा अचुन भी सीरी गाला मने ए खली दे रे तखोगा सी बेबी वो जी ब्याने टावा जी गाउ खा उठा भी मैं भाई लाइव निराले गुआ लो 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 पे मैं निराठे वाजी सगाओ चौगा बेबी वो जी ए ऐ मीमा तोयोगा निबले एंका रामू ना भाई सोल ऐ डामा तो नहीं होबे भेजें भी पे खुए गाँव में तू जगाओ वाजी खा रहोगा मैं भाई लाइव निराले सोलो यू ब्यो ठिया ठोरा चुनाव निगो निया पाओ मीरो ऐ खोजा मैली भा चौगे सगाओ चा रहा वाजी ठोदा ठो द्वार है ठिया ठो वही खो मैं हौला ऐ रो मखो मे हो भाई ये ठो मैं सो भी ठा ठोबो चौगो गोगो सो हे हूनिया वाफी निया वाई सूर्य ऑलैन जा रो तो खू छे मेना लो भी तावा दादा दिमा लुलो निरा तो ताओ ला भी और नाइन चेरा टिलू जी ऊ सो भी ऊ ऑन टाइट है राहो लुगा ले वाजी लुया का नीने भी नो मैं से काम जाऊ देवू जिन माइलो डीठे जाओ ला भी पाले मैं डीठे मा सनी जिन लोड़ा सूर्य वाजी चौकू जिम्बा को लुपी ला यारे तो ढोला काम पिए नहीं ए मैं चेजा दरी रा ठाने अठोरा ने मैं नाबू दा भी सो ये चई ना दी रे होगा तो खुगा रहा वाजी को फौड़ी रहे भी सीरे मठेने बहुना म्यू ने प्यों से जी लौलो वाजी ढोला फिर मैं सोले फिर चें जिया खूबू ने ठाने का रहा मठोया दीबू ठाने अठोरा ने तुम आई हूँ टकूबू लाभ जो नहीं दी रागू ठारा वाजी में दी लो गुना तो खूब जो नहीं रे महिमा तो रे सीरे यही सुरा तुरु ही गुबे प्यो नहीं डाली एरा राती वाजी खमिया टटाओ तो अमला मदीबू लीला तो चूता लिए जीरो हो गए पीवा भी खमिया गुरु साले सो ना से यहाँ पे गेरे टो मैसे आलोंगो चीजू छूबे टेंशी बारे खमिया।